တော့ market data တွေကိုတင်ဆက်မှာဖြစ်ပါတယ်ခင်ဗျာပထမဆုံးကတော့ကျွန်တော်တို့ဒီမြန်မာနိုင်ငံတို့ဘဟုဘဏ်ကနေပြီးတော့နောက်ဆုံးရရှိထားတဲ့ရည်ညွှန်းနိုင်ငံခြားငွေလဲလှယ်နှုန်းတွေဖြစ်ပါတယ်စင်ကာပူဒေါ်လာအမေရိကန်ဒေါ်လာအနေနဲ့ကတော့ဒေါ်လာကို 1,660.39 ကျပ်ဖြစ်ပါယူရိုငွေကတော့တိယူရိုကို 1,609.9 ကျပ်ဖြစ်ပါတယ်စင်ကာပူဒေါ်လာဒေါ်လာကိုတော့999.3 ကျပ်ဖြစ်ပြီးတော့စတာလင်ပေါင်တစ်ပေါင်ကိုတော့ 1,955.6 ကျပ်ပါတရုတ်ယွမ်ငွေတရွမ်ကတော့204.33ကျပ်ဖြစ်ပြီးတော့မလေးရှားရင်ဂစ်တရင်ဂစ်ကိုတော့319.42ကျပ်ဖြစ်ပါတယ်ခင်ဗျ။ထိုင်းဘတ်ငွေတစ်ပတ်ကိုတော့40.89ကျပ်ဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့ပါဆက်လက်ပြီးတော့လည်းရွှေဈေးနှုန်းတွေကိုတင်ဆက်ပေးပါမယ်။ရွှေဈေးကတော့အဖွင့်ဈေးအနေနဲ့9,019.5ကျပ်ဖြစ်ပြီးအပိတ်ဈေးကတော့9,019.1ကျပ်ပဲဖြစ်ပါတယ်။နောက်ထပ်ဆိုရင်73စီဈေးနှုန်းတွေကိုတင်ဆက်ပါမယ်။ဒီဇယ်ကတော့1လီတာကို665ကျပ်၊ပရီးမီယံဒီဇယ်1လီတာကို685ကျပ်၊ Octane 92 ရွန်1လီတာကို690ကျပ်နဲ့ Octane 95ရွန်1လီတာကတော့900